မင်္ဂလာပါရှင်လူငယ်တန်အစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတစ်ပတ်လူငယ်တန်အစီအစဉ်မှာတော့ထိုင်းနိုင်ငံက ကျွန်တော်ကတော့တန်နီရဲ့အောင်ပါကျွန်တော်မြန်မာကတော့ကျွန်တော်ခန့်လို့ခေါ်ကြတယ်ပုံမှန်အားဖြင့်တော့ကျွန်တော်ဒီလိုမိတ်ကပ်တွေပြင်ဆင်ခြေသားရတာမျိုးမကြိုက်ဘူးပုံမှန်တာမန်ယောက်ျားလေးတယောက်လိုပဲအပြုမူနေထိုင်တတ်တဲ့ကိတယောက်ဖြစ်ပါတယ်ကျွန်တော်တို့ LGBT တွေကຫນွေဥတော်လိုင်းကာလအစကတည်းကအများနဲ့မတူညီတဲ့ပုံစံတွေပါဝင်လှုပ်ရှားမှုတွေနဲ့ကျွန်တော်တို့ဆန္ဒတွေထုတ်ဖော်ပြသခဲ့ကြတယ်ဒီချိန်ကာလမှာလည်းကိုတက်နိုင်တဲ့နေရာကဏ္ဍပေါင်းစုံအသီးသီးကနေပြီးတော့မှဆက်လက်ပါဝင်လှုပ်ရှားနေကြတဲ့သူတွေရှိတယ်ဒါစစ်ကောင်စီရဲ့မတရားအနိုင်ကျင့်ဖမ်းဆီးမှုတွေခံရပြီးတော့မှညှဉ်းပန်းနှိပ်စက်ခံနေရတဲ့သူတွေရှိတယ်ထောင်သွင်းအကျဉ်းချ
တွေဖိနှိပ်ခံရမှုတွေဒါကိုယ့်ရဲ့ဒန်းတူညီမျှအခွင့်အရေးတွေအတွက်အစဉ်အဆက်တိုက်ပွဲဝင်လှုပ်ရှားခဲ့ကြတဲ့သူတွေဖြစ်ပါတယ်ချင်းမိုင်နဲ့ဖန်ကောက်မှာလုပ်တဲ့ပွဲတွေမှာကျွန်တော်ဒီမြန်မာပြည်ရဲ့လက်ရှိဖြစ်ပျက်နေတဲ့အခြေအနေအကြောင်းရပ်တွေနဲ့ပတ်သက်ပြီးတော့ဆန္ဒထုတ်ဖော်ပြသဖြစ်ခဲ့တာတွေရှိတယ်ပေါ့နော်ဒီလုပ်ခဲ့တယ်ဆိုတဲ့ရည်ရွယ်ချက်မှာလည်းဟိုကျွန်တော်ရည်ရွယ်ချက်တွေအများကြီးရှိတယ်ဟိုခန်းစားချက်တွေအများကြီးနဲ့ကျွန်တော်လုပ်ခဲ့ရတာမျိုးပေါ့ဒီကိုင်ဆောင်ထားတဲ့ဘုတ်တွေနဲ့ပတ်သက်ပြီးတော့သူတို့ရဲ့စိတ်ဝင်တစားကြည့်ရှုမှုပြီးတော့အင်တာဗျူးကဲ့သို့သောဒီလာရောက်ငြိမ်းချမ်းမှုတွေဟိုရှိတယ်ပေါ့နော်ဒီကျွန်တော်သုံးခဲ့တဲ့ artwork တွေမှာဆိုလို့ရှိရင်လည်းဟိုတစ်ဖက်မှာဆိုလို့ရှိရင်ကျွန်တော်ဒီ LGBT တယောက်ဖြစ်တဲ့လက်ရှိအချိန်မှာဒီထောင်တွင်းအချင်းကြားခံနေရတဲ့ LGBT တွေမှာညှဉ်းပန်းနှိပ်စက်ခံနေရတဲ့သူတွေလည်းရှိတယ်ဒါပေမဲ့တစ်ချိန်တည်းမှာပဲကျွန်တော်တို့ဒီပြောခြင်းနဲ့ LGBT တရားအနေနဲ့လွတ်လပ်ခွင့်တွေရခြင်းတွေဆိုရဲမျှော်လင့်ချက်လေးတွေနဲ့ဒီကျွန်တော်နှစ်ပိုင်းခွဲပြီးပြသပေးခဲ့တဲ့အပိုင်းလေးဒါရှိတယ်ပေါ့ဒီအနာသိမ့်ပြီးနှစ်ရက်အနာစသိမ့်နဲ့နေရ3ရက်မှာတော့လူကဟိုခရောင်6ချားနဲ့ပေါ့နော်ဘာတွေလုံးလုံးကင်ရပါအချိန်မကင်မီလက်မကင်မီတွေနဲ့ဖြစ်ပြီးတော့ now ဒီလူတွေလမ်းမပေါ်ကိုထွက်လာကြတယ်ဆန္ဒတွေထုတ်ဖော်ပြသကြတာကိုတွေ့ပြီးတော့ငါလည်းဒီတိုင်းပဲငြိမ်းထိုင်နေလို့တော့မဖြစ်ဘူးဒါပြည်သူတယောက်အနေနဲ့ဒါလူငယ်တယောက်အနေနဲ့ဒါကိုယ့်ရဲ့ဆန္ဒကိုရရဲဝုံဝင်ထုတ်ဖော်ပြသနိုင်ရမယ်ဆိုပြီးတော့ပါဝင် join ရင်းနဲ့ဒါစတင်ပြီးတော့ဆန္ဒပြပြခဲ့တယ်ပေါ့နော
ဒီကျွန်တော်တို့ဆန္ဒပြနေကြတဲ့အတော်အတွင်းမှာဒါစစ်ကောင်စီဘက်ကနေပြီးတော့ဒါတနေ့ထက်တနေ့လူတွေကိုပြစ်ခတ်တာတွေရိုက်နှက်ဖမ်းဆီးတာတွေဖြစ်လာတဲ့အချိန်မှာလူတွေလည်းလမ်းမပေါ်ကိုဆန္ဒထွက်ပြကြတာတွေနည်းလာတယ်ပေါ့နော်ဆိုတော့ကျွန်တော်လည်းဒီနောက်ပိုင်းမှာဒီဆန္ဒပြပွဲတွေမှာပါဝင်နေဆိုတာထက်ပေါ့တခြားသောကိုတက်နိုင်တဲ့လှုပ်ပေးနိုင်တဲ့နေရာခန္ဓာပေါင်းစုံအတီးတီးကနေဒီဆန္ဒပြပွဲတွေအတွက်ပါဝင်ကူညီပေးပြခဲ့တဲ့အပိုင်းတွေရှိတယ်ပေါ့နော်နောက်တော့ဟိုကိုနေထိုင်တဲ့နေရာကိုဝင်ရောက်ဟိုရှာဖွေစီးနှင်းခံရတာမျိုးဖြစ်သွားပြီးတယ်နောက်ပိုင်းမှာကျတော့ဒီမြို့ပြမှာနေလို့မဖြစ်တော့ဘူးကိုအတွက်လုံခြုံမှုမရှိတော့ဘူးလိုက်လံဖန်ဆင်းနေတဲ့ဆိုတဲ့နာမည်တွေတရင်တွေထွက်လာပြီးတဲ့နောက်ပိုင်းမှာကျတော့ဒါဒီကျွန်တော်မြို့ပြကိုဟိုမဖြစ်မနေစွန့်ခွာရမယ်အခြေအနေဖြစ်လာခဲ့တာပေါ့နော်အဲ့ဒီကနေကျွန်တော်ဟိုအခက်ခဲပေါင်းများစွာကြာကနေပြီးတော့မှဒီလွမြောက်နေမြို့တစ်ခုကိုကျွန်တော်ရောက်အောင်သွားနိုင်ခဲ့တယ်တခြားသောနေရာတွေတစ်ခုမှာကျွန်တော်ပြောင်းရွှေ့နေထိုင်ပြီးတဲ့အချိန်မှာအရင်တော့ကပေါ့နော်အရင်တော့ကအလုပ်အတူတူလုပ်ကင်ခဲ့ဘူးတဲ့အကိုအမတွေနဲ့အဆက်အသွယ်ရပြီးတော့အဆက်အသွယ်ရပြီးတော့ဒီကျွန်တော်တို့အားလုံးလည်းသိတဲ့ဒီ NUG ဒါ PPTV နဲ့ MOD တို့ကနေပူးပေါင်းစီစဉ်တင်ဆက်တဲ့ဒီတော်လန်ရေးဆိုဒီမှာဆိုတဲ့မော်ကူမန်ထရီလေးမှာကျွန်တော်ဟိုပါဝင်လုပ်ကင်ပေးဖို့ဖြစ်လာခဲ့တယ်ပေါ့နော်ဒီတရုတ်ဆောင်အလုပ်ဒီ talent တမားတယောက်အနေနဲ့ဒီဟိုကျွန်တော်အကျွမ်းတဝင်ရှိတဲ့အရာတော့မဟုတ်ပေမဲ့ဒါဒေါ်လာရေးအတွက်ကိုတက်နိုင်တဲ့ဖယ်နေရာနေမဆိုဟိုပါဝင်ကူညီလှောက်ဆောင်မယ်ဆိုတဲ့ခံယူချက်လေးနဲ့အကောင်းဆုံးဖြစ်အောင်စူးစမ်းပေးနိုင်ခဲ့တယ်ပေါ့နော်ရှစ်ပခုံးကိုနားထောင်လို့ဖြစ်လာတယ်ဟုတ်ပါဘူးဟုတ်ပါဘူးဟုတ်ပါဘူးဟာကောင်းပါလားဒါကဒီကနေ့ရောက်လာတဲ့ခါရောက်တော့ဟာဖယ်နေရာခါရောက်တယ်ပေါ့နော်ဟိုလာမှုကျတယ်ခွဲနေရတယ်အများကြီးတော့ဒီဒေါ်လာရေးမှာဒီငွေကြေးပိုင်းနဲ့ပတ်သက်ပြီးတော့အများကြီးကူညီထောက်ပံ့ပေးနိုင်တဲ့အခြေအနေမျိုးမဟုတ်တဲ့အတွက်ဒီအလင်းရင်တင်တယ်လို့ကိုယ်အခွင့်အရေးပေးရင်ပေးလာတယ်လို့ဒီဒေါ်လာရေးရုပ်ရှင်တွေအစီအစဉ်တွေမှာပါဝင်လှူဆောင်ပေးဖြစ်ခဲ့တယ်လို့ဒီ digital strike back ကိုလည်းဟိုပို့ပြီးတော့ဟိုဒီဇိုင်းတမမဲနဲ့ပေါ့နော်နေ့စဉ်ကိုအားတဲ့အချိန်ခဏလေးတွေကနေပြီးတော့မှကိုနေစဉ်ကိုအားတဲ့အချိန်ခဏလေးတွေကိုဖယ်ပေးပြီးတော့မှဒီကလေးလှုပ်ပေးနိုင်ကလေးလှုပ်ပေးတာလေးတွေရှိတယ်တခြားသောနေရာအခန်းကဏ္ဍလေးတွေမှာလည်းကိုလှုပ်ပေးနိုင်တဲ့အပိုင်းလေးတွေရှိလာတယ်ဆိုလို့ရှိရင်လည်းအကောင်းဆုံးပါဝင်ကူညီပေးဖြစ်တာလေးတွေရှိတယ်ပေါ့ကျွန်တော်တို့ဒီနေဦးတော်လန်ရေးကာလမှာလူတွေရဲ့ LGBT တွေပေါ်လက်ခံနိုင်မှုအမြင်တွေအများကြီးတိုးတက်ပြောင်းလဲလာတယ်ဆိုပေမဲ့ယနေ့ထက်ထိတိုင်ခွဲခြားဆက်ဆံခံရမှုတွေဖိနှိပ်ခံရမှုတွေအများကြီးရှိနေသေးပဲပေါ့နော်ဒီအမြင်တွေပေါ်မှာလည်းကျွန်တော်တို့ဆက်လက်ပြီးတော့မှတွန်းလှန်တော်လန်နေဦးမှာဖြစ်သလိုဒီမတရားတဲ့စစ်အာဏာသိမ်းမှုကိုလည်းဘလို့ပဲစိတ်တက်ကြမှုတွေရှိရှိခက်ခဲပင်ပန်းမှုတွေရှိပြီးစေချက်တက်မသွားဘူးနောက်ဆုံးမသွားဘူးအဆုံးထိကျွန်တော်တို့ဆက်လက်ပြီးတော့တော်လန်တိုက်ပွဲဝင်နေဦးမှာလဲအခုတစ်ပတ်လူငယ်အတန်အစီအစဉ်ကတော့ဒီလောက်ပါပဲလူငယ်ရဲ့အကြောင်းလူငယ်ရဲ့အတန်တွေကိုထင်ဟပြသနေတဲ့ရုပ်တံအစီအစဉ်တွေကိုလူငယ်အတန်အစီအစဉ်ကနေစဉ်ဆက်မပြတ်ထုတ်လွှင့်တင်ဆက်ပေးနေပါတယ်အပတ်စဉ်လူငယ်အတန်အစီအစဉ်သစ်တွေကို DVB TV မှာတောက်ကြနေတိုင်းတင်ဆက်ပေးနေတယ်လို့DVB UY Facebook စာမျက်နှာမှာလည်းရှုစားနိုင်ပါတယ်။ကျမတော့ဖူအီနွယ်ပါ။အားလုံးပဲနောက်တစ်ပတ်မှာပြန်လည်ဆုံတွေ့ကြမယ်နော်။